ရဲ့ရိုက်နေတာဒီအတွင်းရှိမြို့ပေါ်ရက်ွက်များနဲ့ကျေးရွာအချို့တွင်လိုင်စင်နဲ့အရက်ဆံများပေါ်များလာခြင်းလိုင်စင်ရှိတော်လဲလိုင်စင်စည်းကမ်းများနဲ့မင်းမျိုးသောအရက်မျိုးအစားအစုံရောင်းချခြင်းအများပြည်သူသွားလာသည့်လမ်းများပေါ်နှင့်လမ်းဧရိယာပေါ်တို့တွင်ပေါ်ပေါ်တည်တည်တက်ရောက်ရောင်းချပေါက်သုံးခြင်းရောင်းချသည့်စင်းနှုန်းလိုက်ပုံစံပေါင်း၃၀ခန်းနှင့်အရက်ချက်ဆက်လို့ ဒေါ်စေယုံများအခွန်စီးမြေစည်းကမ်းနဲ့အညီမချို့လို့ခြင်းတပ်မှတ်စီးမြေများလိုင်းနာမှုအားနည်းခြင်းအပြင်ကျွန်တော်တို့ရေရင်မျိုးမှာဆိုရင်အရက်ဆိုင်များပွဲစည်းတန်းကဲ့သို့တစ်ဆက်တစ်ဆက်ထဲဖွင့်လှစ်ဖွင့်ပြုရောင်းချနေခြင်းတို့ဖြစ်နေပါတယ်ဒီလိုချုပ်အနေအထားဖြင့်အထက်ပါအကြောင်းအရာအခြေအနေများကြောင့်တိုင်းဒေသကြီးအတွင်းရှိဒေသခံပြည်သူလူထုတို့၏ဒုအပ်ချက်အားတရားဝင်တိုင်းဒေသကြီးအစိုးရအဖွဲ
င်ပြလာပါလေအရေးယူနိုင်ခြင်းရှိမရှိကိုတွတ်တော်ဥက္ကဋ္ဌကြီးမှတစ်ဆင့်တွတ်တော်သို့နေပြန်အပ်ပါလေခင်ဗျာလက်စတာကြည့်တိုင်းတိုင်းတွတ်တော်ကိုယ်စားလေဥညိုညိုနေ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 အနာဒီမိကမိကများနဲ့ပတ်သက်ပြီးတော့ဒေါက်တာအချက်နဲ့ခိုင်လို့ဆိုတော့မေးမြန်းလာလို့ရှိတယ်။ဒါကျွန်တော်ဘက်ကအစိုးရဘက်နေတဲ့စောင့်တဲ့လုပ်ငန်းရှင်များကိုစိတ်ကြပြေချာစွာပြန်လည်ဖြည့်ဆည်းပေးနိုင်ပြီးသောသို့တော်ဘက်ကလည်းရှင်ပြလို့ကျွန်တော်ကြည့်ကြပါမယ်။